ေပြာဝိုင်းလို့ရှိမှာအစိုးရဖြစ်ပြီးနဲ့စိတ်ကူကြီးမှုစီရဲ့ချယ်ရီပိုင်းနဲ့လို့ထူးခြားစွာပေါင်းသက်ပါဝင်ပါတယ်။ဒါကြောင့်ဖြူဝင်းချုံွေးတဲ့အတိုင်းနဲ့စပောင်းမှာပေးဆွဲတဲ့စိတ်ကြည်မှုမျိုးတစ်နေ့တာလုံးဆင်းသွားရမှာပါ။နေပြာရဲ့ပထမဆုံးဝိုင်းလို့ရှင်မင်္ဂလာပါ။သမီးလေးနာမည်က April လေးပြင်းလင်းလို့ခေါ်ပါတယ်။အသက်5နှစ်ရှိပါပြီ။အခုမောင်ချို့ရဲ့သူကအရန်ကိုချက်တဲ့ fan ပေါ့နော်။မောင်ချို့တစ်ချင်ပါရလဲတဲ့။မောလာရတယ်။အင်းမောလာလေးဆိုပြ။မောလာမြောင်သေးဘူးချင်မောလာ။ကျေကျေပြပြလေးဆိုင်များချစ်လဲများတို့လို့ခက်ကားဘူးနေမျိုးတော့မြင်မြင်ရရင်ကောင်းဆုံးကန်းစမြောင်ရဲ့မောဆုံးမင်းပင်နေမေးစေပါနာဒီဝဲဟဲကူခက်လိုက်ပါမောလာ။လာကူနေစေယူမဲ့သူဟေးနိုင်မဲ့ကကြည်ဆုံးမင်းဒုက္ခရောက်နေလေမောင်ချိုလာပြီလေဒီဘွဲရဲ့ final way ပေါ့နော် final way ကတို့ကအကုန်လုံးစီစဉ်ပြီးတော့မှဘယ်နေ့ဘယ်ချိန်ဆိုပြီးတို့ပြောတော့အဲဒါတို့လုပ်ပြီးရဲ့ပွဲလေးပါအဲပြန်ဝင်ပြီးတဲ့ကလူပြိသက်တင်နေအဲပြန်ပြီးတော့နောက်ဒုတိယအချိန်ပြန်ပြီးတော့တွေ့တဲ့အခေါက်လေးပေါ့အဲ့တော့အရင်ကျေးဇူးတင်ပါတယ်လုပ်ပွဲလို့လုပ်ပြီးတော့တို့လူလုပ်ပေးမှလည်းသမီးကဟိုမအားတဲ့ခြားလေးပေါ့နော်တရက်လောက်အချိန်ယူပြီးတော့လုပ်ပေးလုပ်ရတာဆိုတော့ဟိုအရင်လည်းဝန်တာပါတယ်အရင်လေးပျော်ပါတယ်နောက်လည်းလူမျိုးလေးလှုပ်ရှင်ပါတယ်လို့ဟုတ်အသိမွနီယာလွန်ခဲ့နေနေပါဘောနော်20နှစ်ရပါမွနီယာဟုတ်ဘောလုံးဒီမှာလှုပ်ဖတာဆိုတော့နေရသူတွေကလည်းလာကျင်တယ်လေလာကျင်တယ်ဆိုတော့သူကလည်းမွနီကိုသူကအရောက်မလာနိုင်အောင်ဆိုတော့အဲ့နေရသူတွေကိုဆောင်ရင်းနဲ့20နှစ်လှုပ်ဖြစ်တာပါဟုတ်အမေကတော့အမေတော့ပြောလိုက်ပါတယ်တမျိုးဘောနော်ဒီ19နှစ်တိုင်းအဒီဆိုတော့ရေးဖြစ်အောင်အကောင်းဆုံးနဲ့သူတက်နိုင်ဆုံးကျွေးမပြူစားရောပေးအတွက်ဖေးရောမေးရောအဲသိမ့်မိသားစုတွေရောအကုန်လုံးကိုအဲအရင်ကျေးဇူးတင်ပါတယ်လို့တင်ပြီးလည်းအများကြီးသွားတော့ပါအောင်မယ်မေတို့ကိုလည်းရင်းနေရပါတော့ဘလိုမျိုးအဲမေတို့လှုပ်ကြွေးချင်တာခုတော့လှုပ်ကြွေးခွင့်ရပြီဆိုတော့အရင်လည်းဝမ်းသာပါတယ်အရင်လည်းပျော်ပါတယ်ဟုတ်